မှန်ပါတယ်ယောက်ျားကြီးပါကိုကြီးတက်ကိုကြီးတက်နေတာအကုန်လုံးဝိုင်းခေါ်နေကြတယ်အနာလိုတဲ့စိတ်တွေများတယ်မလိုတာတွေများတယ်ကိုတက်သူကိုသူတက်ကိုကိုလှသွားမှာပို့အဆင်ပြေပါမှာပို့အောင်မြင်သွားမှာဆိုရင်အဲ့လိုခြေကြရဲဂျဲလက်မတ်တွေစားဂျီဒိုနတ်တွေစားတဲ့သူတွေအများကြီးဆိုတော့ဘာဖြစ်လို့လဲသူများမိသားစုတစ်ခုကိုဟိုတိဆောက်နေတဲ့အချိန်မှာဝိုင်းပြီးတော့လက်ခုပ်တီးပြီးတော့ appreciate လုပ်ကြရဲ congratulations မလုပ်ပေးနိုင်ကြဘူးလားမှန်ပါတယ်ယောက်ျားကြီးပါကိုကြီးတက်ကိုကြီးတက်နေတာအကုန်လုံးဝိုင်းခေါ်နေကြတယ်အမှန်တော့လေဟိုဘယ်ပြောမလဲခုနပြောသူပေါ့နော်ဒါဟိုသတင်းမီဒီယာတွေကနေပြီးတော့ဒါတချို့ဟိုမှန်ကန်တဲ့ source တွေပေးတဲ့သတင်းမီဒီယာတွေရှိရယ်အဲမဟုတ်မှန်သတင်းတွေပေးတဲ့မီဒီယာတွေလည်းရှိရယ်ပေါ့နော်အဓိကသူတို့ page တွေ like တွေ follower တွေ view တွေများသွားတဲ့အခါကျတော့အဲဒါ Facebook ကနေပတ်စံတွေပေးတဲ့ပတ်စံတွေရကြတာဖြစ်တဲ့အတွက်ကြည့်တဲ့သူများရင်ပြီးရောဘာပဲဖြစ်ဖြစ်လူစိတ်ဝင်စားတဲ့သတင်းမျိုးကိုတင်နေပေါ့အဲအဲ့လိုမျိုး page တွေအခုနောက်ပိုင်းအရင်များလာကြရယ်ပေါ့နော်အဲ့တော့ကြည့်ရှုသူတွေအနေနဲ့ပဲဘာလေးပဲတက်လာချင့်ပြီးရုံကြပါအဲတဖက်ကကြည့်ရင်တော့တောက်တီးရဲ့လူကတော့ဝိုင်းပြီးတော့แชร์ပြောရကြတာပေါ့နော်ဟိုမဟုတ်ဘူးဆိုပြီးတော့แชร์တဲ့လူကလည်းแชร์တယ်ပြီးတော့တဲ့အကြောင်းသိလို့အေး तू ကယောက်ျားအာယူနဲ့ယောက်ျားစိတ်နဲ့မိန်းမကြီးဆိုတော့လည်းပြောမှာပေါ့အဲဒီပေါ့နော်ယောက်ျားစိတ်နဲ့မိန်းမကြီးဆိုပြောမှာပေါ့ပြီးတော့နောက်တစ်ခုแชร์ရဆိုတော့သဘောကျတယ်မိန်းမအစ်စ်တွေပလိတာခံနေရတဲ့ယောက်ျားကြီးလေးတဲ့ဒီနာသူแชร์ရဆိုရဲ့ရဲ့ဟုတ်တယ်တက်ကိုဆိုရရှင်မိမအစ်စ်တည်းရတာအပလေးကြကိုကမိမတွေဆိုမိန်းကလေးချင်းချင်းဆိုကိုချင်းစားစိတ်တွေတခုနဲ့မိန်းကလေးချင်းလည်းချစ်တယ်တက်အရင်အင်တာဗျူးမှာဖြေမှုပါတယ်လက်စဘီယံတော့မဟုတ်ဘူးဒါပေမဲ့မိန်းကလေးချင်းကိုချစ်တာဟိုကိုလည်းမိန်းကလေးဖြစ်နေတဲ့အတွက်မိမချင်းကိုချင်းစားတယ်မိန်းကလေးချင်းစားနာတယ်နားလေတယ်အဲ့တော့မိန်းကလေးချင်းချစ်ပေးတယ်ဒါပေမဲ့ဟိုမိန်းကလေးချင်းချစ်ဖို့ဆိုတာအရင်ခက်တယ်တက်ကိုဆိုလည်းအခုတက်ပြောရတဲ့မှာဆိုရင်ပြိသက်တွေပေါ့နော်ပြိသက်တွေမှာဆိုရင်ယောက်ျားလေးပြိသက်ထက်မိန်းကလေးပြိသက်ထက်ပိုများတယ်လို့တက်တင်နေပေါ့နော်တက်ကိုချစ်ပေးတယ်မိန်းကလေးအရင်များမိန်းကလေးချင်းချစ်ဖို့အရင်ခက်တယ်တက်ကိုချစ်ပေးကြရတဲ့အတွက်တကယ်ပျော်တယ်ပေါ့နော်အဲ့လိုမျိုးတော့ပြောရတော့တယ်ဒီတက်ကိုမိန်းကလေးချစ်ပေးကြရတယ်။အော်ကို့မှာတော့ချစ်လိုက်ရတာသူတို့ကတော့မိန်းကလေးချစ်ဖို့ဆိုတာခက်တယ်လေမနာလိုတဲ့စိတ်တွေများတယ်မလိုတာတွေများတယ်ကို့ထက်သူကိုသူ့ထက်ကိုကိုလှသွားမှာပို့အဆင်ပြေပါမှာပို့အောင်မြင်သွားမှာဆိုရင်အဲ့လိုခြေကြရဲဂျဲလက်မတ်တွေစားဂျီဒိုနတ်တွေစားတဲ့သူတွေအများကြီးဆိုတော့အရင်ခက်တာပေါ့နော်အဲ့တော့မိန်းကလေးချင်းပလေးတာအရင်ခံရအဲ့လိုမျိုးယောက်ျားကြီးဖြစ်နေတာပေါ့မိန်းမတွေပလေးတာခံရတဲ့ယောက်ျားကြီးပါကျမရီတာပေါ့နော်ကြည့်ပြီးရီတာထက်ကြောင့်တည့်ရလူတိုင်းထက်တည့်ရလူတိုင်းကလည်းကြည့်ပြီးရီကြတာပေါ့ငါဦးတက်နေလေအဲ့လိုမျိုးဆိုတော့ဟိုကျေးဇူးလက်တင်ပါတဲ့ page ကကြတော့အရင်ဆိုတာမဟုတ်ချုပ် page ရေဆိုတော်တော်ဆိုးတာမကောင်းတာတွေမဟုတ်တာတွေကြီးပဲကိုပြောတာသူ့ရဲ့ strategy လေးကကြတော့အရင်ထက်ရဲ့ဆူရခဲ့တဲ့အကြောင်းအရာလေးထက်စူးစမ်းခဲ့တဲ့အကြောင်းအရာလေးထက်အနုပညာအကြောင်းလေးတွေမမားဆိုကြည့်ပြီးပြောတယ်ဆိုတော့ငါသမီးငယ်ငယ်တုန်းကပုံလေးတွေမတွေ့ရအောင်ကြာပြီးတဲ့သူပြန်စုပေးလိုက်တော့ငါကြည့်ရတာပေါ့တယ်ဆိုပုံလေးတွေကြီးငါတော့မတွေ့ဘူးတဲ့ပုံလေးတွေငါမှတော့မရှိတဲ့ပုံလေးရှိရပေါ့နော်ဆိုအဲ့လိုအရင်ဆုံးမြောက်တင်လိုက်တယ်အဲ့ကိုကိုအကြောင်းလေးအရင်ဆုံးဒါပြည့်ပြည့်စုံပြောပေးပြီးတော့မှ तू ကယောက်ျားကြီးဆိုပြီးတော့ပြိုင်ပြချလိုက်တာမျိုးပေါ့နော်အဲ့တော့ကောင်းတာအဆိုးတာကိုတွဲပြီးကြည့်ရမဆိုးပါဘူးဒါကတော့လူတယောက်ကိုဘဝအရင်ထိခိုက်ညံ့တာပြီးတော့ဘဝပြက်လောက်ပျက်စီးလောက်တဲ့အတင်းအမှားမျိုးတော့မဟုတ်ဘူးပေါ့နော်ဟိုသိရလူအနေနဲ့ကျင်းတော့ဟာသလေးပေါ့ပါပါလေးဖြစ်သွားတယ်မသိရလူတချို့ကတော့တကယ်တမ်းထက်ကို तू ကယောက်ျားကြီးယောက် तू ကဖြတ်ပေါက်ချုပ်ကြီး तू ကအချောက်မကြီးအဲ့လိုမျိုးတင်တဲ့လူကလည်းထင်သွားတာပေါ့အဲ့မဲ့ကိုမဟုတ်လို့ရှိရင်ဒါကဘာမှတော့ဖြစ်မသွားပါဘူးအရင်လဲခုခေတ်မှာအကေးဖြစ်နေလို့ transgender ဖြစ်နေလို့transgender ဖြစ်နေလို့ဒါမျက်နှာငယ်ရမယ်အားငယ်ရမယ်တင်ငင်းနေမခက်လည်းမဟုတ်တော့တဲ့အတွက်ဒါကြီးမိုက်ထိခိုက်သွားတာမဟုတ်လေဟိုတချို့ page တွေဆိုလို့ရှိရင်ပို့ဆိုပါတယ်သူတို့ပတ်စံတွေရဖို့ဒေါ်လာတွေရဖို့ဝင်ငွေတွေရဖို့အတွက်ကိုပဲကြည့်ပြီးတော့အဲမဟုတ်တဲ့လုံးဝမဟုတ်တဲ့တည်တည်လုံးဝမမှန်တဲ့တည်တည်သူတို့ကိုယ်တိုင်ကိုပိုင် script နဲ့ကိုပိုင်ဇက်ညွန်းနဲ့ကိုပိုင်ပုံဖော်ပြီးတော့ဒီဇက်ညွန်းဒီဇက်ဆိုရင်ပြိသက်ကြိုက်တယ်ပြည်သူတွေကြည့်မယ်ဝင်ကြည့်ကြမယ်ငါပုစံရမယ်ဆိုကိုပိုင်ဇက်ညွန်းရေးပြီးတော့ကိုပိုင်ပုံဖော်ထားတဲ့လူတယောက်ဘဝကိုထိခိုက်စေမဲ့အဲအဲ့လိုတည်မျိုးတွေပေါ့နော်အဲ့ဒါမျိုးတွေကိုပဲတီးတန့်လုပ်တဲ့သူတွေတီးတန့်ရှိတယ်ဟုတ်အဲမီဒီယာအစ်စ်တွေအကုန်စုပြီးတော့မိုက်ထောင်ပြီးတော့ပြန်ပေးရမှာတို့ MC တို့ MJ တို့ Sunday တို့တကယ်ဟိုအကုန်တိတ်ခါရှိတယ်လေတကယ်မီဒီယာသမားတွေကိုထောင်ပြီးတော့ပေါ့နော်ဒါဆိုဒီလိုမီဒီယာအစ်စ်အမှန်တွေကဟိုတစ်ခါတည်းခေါင်းစဉ်လေးတွေလွဲမှာဝါတာကြောင့်ခေါင်းစဉ်လေးတွေစိတ်ဝင်စားတတ်တာကြောင့်ပဲပြည်သက်အစ်စ်ခံရတာလောက်ပဲရှိတယ်သူတို့ကိုယ်တိုင်လာပြီးတော့ကုန်ကြခံပြီးတော့ဟိုဖြူလာတာလေတရုပ်ဆောင်လေးပေါ့မှာအခုမိုက်ထိုးပြီးသူတို့ပြန်ပန်းခံဖြူလာအမေသတင်းမီဒီယာအတူတွေကြတော့လဲပြောမိပြန်ပြီဒီမီဒီယာတူတွေကြတော့လေဒါသူတို့ကိုယ်တိုင်လာမေးထားတာမဟုတ်ပဲနဲ့ဟိုကကြာကြာဒီကကြာကြာအခု MC ရတင်တဲ့တည်င်းကိုယူပြီးတော့သူတို့ကစာရေးပြီးပြန်တင်နောက်ခံအတန်းနဲ့ပြန်ပြောသူတို့
တိထားတဲ့တည်နေမဟုတ်သူတို့ရထားတဲ့တည်နေမဟုတ်ပဲနဲ့အဲ့လိုပြန်ယူတင်ကြတာပေါ့တဆင့်ပြီးအဲ့ဒါအမှန်လားဆိုတော့လည်းမဟုတ်ပြန်ဘူးဟိုမီဒီယာရဲ့ဘက်ကကြည့်မယ်ဆိုရင်တော့တကယ်အားဆိုင်ဒီမှာအားဆိုင်ပြီးတော့ကိုကသမီးနေချက်ပြီးသူများအထမင်းကိုခတ်စားသွားတဲ့ပုံစံမျိုးပေါ့ဟိုနစ်နာပေါ့နော်တကယ်မီဒီယာရဲ့ဘက်ကကြည့်ရင်ကြတော့လေဟိုဒါပေမဲ့ဒီအခုတက်တော့ MC မှာဒီစကားပြောတယ်အဲ့စကားကိုပဲဟိုဘက်မှာပြန်ကူးတယ်ဆိုရင်တော့တက်တော့အဲ့လောက်ကြီးထိခိုက်မှုမရှိဘူးခုစားသွားတော့သူကအလွယ်ရောက်တာတခုပဲရှိရပေါ့အကျိုးမျက်ရှိရင်လုတ်ပါစေတခါကျရင်လွတ်ပြေးလိုက်လို့ရတယ်။အခါကျရင်ကိုကဒီမှာပြောတာတက်ဟိုဘက်ရောက်နှစ်နောက်တစ်ယောက်ကသူ့ဟာထက်ကူတော့သုံးအဲတဲ့နေကအလိုထက်ထက်လွဲသွားတာကကြတော့ပို့ဆိုးတာပေါ့နော်။ဘာဖြစ်လို့လဲသူများမိသားစုတခုကိုဟိုတိဆောက်နေတဲ့အချိန်မှာအိမ်တော်ကြီးတခုကိုတိဆောက်နေတဲ့အချိန်မှာဝိုင်းပြီးတော့လက်ခုပ်တီးပြီးတော့ appreciate လုပ်ကြရတယ် congratulations မလုတ်ပေးနိုင်ကြဘူးလား။အဲ့ဒီတဲ့နေတင်းတဲ့လူမှလည်းရီစားဟောင်းစွာမရှိဘူးလား။ဘဝတွေမှာအတိတ်တွေဆိုတာမရှိခဲ့ဘူးလားအမားတွေဆိုတာမရှိခဲ့ဘူးလားပေါ့နော်တက်ကတော့တွေ့အောင်တွေ့ရတယ်ဩငါယောက်ျားယူလို့ကတော့သူတို့တွေဒေါ်လာမရခင်သူတို့တွေမတင်ငါအရင် vlog တွေအကုန်ရိုက်ပြစ်ပါဒီမှာကျမရီစာနံပါတ်1ဒီမှာရီစာနံပါတ်2ဒီမှာရီစာနံပါတ်3ကျမရီစာဘာလုပ်တယ်ဘယ်သူဖြစ်တယ်ဘယ်လိုဖြစ်အဲ့လို biography နဲ့တွေ vlog တင်အကုန်တင်ပြီးကျမအဲ့ဒေါ်လာအကုန်သိမ်းလိုက်မှာပြီးတော့မှကျမယောက်ျားယူမယ်လို့ပြောတာပြီးရီစာဟောင်းတွေကိုဖိတ်လို့ရရင်နီးရရီစာဟောင်းတွေတက်တဝိုင်းအကုန်ဖိတ်မယ်ဟောင်းမှလာထိုင်းပြီးတော့မှာမင်္ဂလာဆောင်ကျမပွဲဆိုဖတ်ဆိုတင်ပြီးတော့ကျမတို့အရင်ချစ်နေတဲ့ဗီဒီယိုတင်တဲ့အချိန်ကြလို့ရှိရင်ကျမယူဆာဟောင်းပုံလေးကိုသူတို့ရှာနေရမှာဆိုလို့မင်္ဂလာပွဲမှာရှိရတခါလေးရိုက်ပြီးတင်ပေးမယ်အကုန်ဖိတ်မယ်တင်ပေးမယ်ပြီးရင်ကျေးဇူးရမ်းတင်တယ်ကျေးဇူးတင်စကားကိုကျမကိုယူရဲယောက်ျားကိုလည်းကျမချစ်ကြောင်းလေးသူများရဲ့စကားပြောသူပေါ့နော်ပြောချမယ်ပြီးရင်တွေးထားပါပေါ့နော်ဖြစ်ချင်မှလားဖြစ်မှာပေါ့ကျမယူဆာဟောင်းလေးကိုလည်းကျမကျေးဇူးတင်စကားပြောမယ်အော်ကိုပေါ်ကောင်းပေးခဲ့တဲ့အချိန်တွေအတွက်လည်းကျေးဇူးတင်တယ်သိရမလားမကောင်းခဲ့လို့အကြောင်းမျိုးကြောင့်ပြတ်သွားတဲ့အတွက်လည်းကျမအခုအရန်ကောင်းတဲ့ကျမဘဝအတွက်ယုံကြည်ရတဲ့လက်တွဲပုံရခဲ့ပြီအဲ့အတွက်လည်းနှုတ်ငါဖြတ်ပေးတဲ့အတွက်ကျေးဇူးတင်တယ်ပြတ်သွားခဲ့တဲ့အတွက်လည်းကျေးဇူးတင်တယ်ငါဘဝမှာမရှိပဲထွက်ခွာပေးခဲ့တဲ့အတွက်လည်းကျေးဇူးတင်တယ်ကျမဒါကျမယူဆနံပါတ်1ပါတာကျမယူဆနံပါတ်2ပါဒါကကျမယူမယ်ယုံကြပါအဲ့တော့တို့တွေအကုန်လုံးကြွရမှာအတင်းမပြောခင်ကျမအကုန်ချပြမယ်အဲ့ဒါမှပြောချင်တဲ့လူကထပ်ပြောအောင်ပါပဲအဲ့ဒါကျမယူဆနံပါတ်1လို့ပြောသွားတဲ့ထက်ထက်ထွန်းထက်ထက်ထွန်းဟာဆိုလို့ရှိရင်ယူဆနံပါတ်1ကိုယူဆနံပါတ်2ကိုသူရီစားဘာလုပ်ပါပြောပြီးသားလဲထပ် copy ကူးအောင်ပါပဲတော်တော်တော့ပြောလဲပြောနိုင်ကြတယ်အဲ့ဒါစဉ်းစားထားတယ်အဲ့လိုတွေတွေ့လက်တလုံးမှာတော်တော်အဲ့လိုမီဒီယာတွေအဲ့လိုမျိုး page အတူတွေတွေ့ပါအရင်များလာအခါကြတော့လေတွေးမိတာပေါ့နော်အုံနောက်ကလေအဲ့လိုနေရမျိုးကတင်းတဲ့တည်နေတိုင်းဒီအမှန်ကြီးပဲမဟုတ်နေတဲ့အတွက်ပေါ့နော်အဲ့လိုမျိုးအားပေးခြင်းဒီကိုယ့်ရဲ့လူမှုပတ်ဝန်းကျင်မှာမဟုတ်မမှန်ပြောတဲ့သူတွေကိုကိုကထောက်ပံ့နေတယ်လို့အားပေးနေတယ်လို့ဟိုဖြစ်ပါတယ်ပြီးတော့လူတွေရဲ့ဘဝကိုကိုရီးယားပါဝိုင်းဝန်းပြီးဖျက်ဆီးနေရတယ်တူပါတယ်အဲ့တော့ပြည်သက်တွေအဲ့လို page ရှိပြီးသား page ဆိုလို့ရှိရင်လည်းအဲချင့်ယုံကြပါပြီးတော့ page passion တွေကိုလည်းပြောချင်ပါတယ်မေတ္တာရက်ခံပါတယ်လူချင်းပေါ့နော်ဒုက္ခပေးခြင်းကင်းဝေးကြပါစေလူလူချင်းနှောက်ယှက်ခြင်းအထင်သေးခြင်းပျက်စီးအောင်ထိခိုက်အောင်လုပ်ခြင်းကင်းဝေးကြပါစေလို့မေတ္တာရက်ခံပါတယ်ရှင်ဟုတ်